အောင်နေတယ်တာမယ်နော်ကာကြီးကာဝေးကာငယ်ငယ်ချောင်းကိုသွားဖို့ပြင်ကြမယ်ကာကြီးငါနဲ့စာလုံးရဲ့လွယ်အိတ်လွယ်လို့ွယ်စာလင်သာွယ်ချမ်းမြင်ွယ်နေညာလေးပါသေးတယ်တပင်းချင်းချောင်းမဲ့တိုင်ကောင်းတိုင်မုံခတ်တုံတုံနောက်ကမီလိုက်ွယ်အိတ်ပုတ်ကြီးတဲ့နာကြီးရဲ့နာငယ်တို့မှာထားတော်တယ်ညံထောင်သူထားစင်သူကြောင့်တာဝင်းသူလေးစိတ်မြင့်တယ်ဒါရီတောင်ချိုင်မှာဖောင်းတို့မုံတို့တွေဝဲဘာတကြိုင်ပါလို့မနေရပလက်စားကျင်နေပါတယ်ရာကောင်အိမ်မာရေဝင်တောက်လို့လာနေဝကိုဝင်ခေါ်မယ်တာဟာလာကြီးအနေကွယ်ရောပြော